င်တွေမျောလွင်နေသည်ဒီရတူတဲ့အံပဲလဲကြသည်ဘုဒ္ဓံလို့လို့ခြင်းမိသည်တစ်ချိန်တစ်ခါစီကိုမျောရဲတဲ့နေနေသည်တကယ်ရဲ့နောက်ပြတိတ်သွားရကြကလေးတစ်စင်းသည်ရုပ်တရက်ခွဲခွာကာလSand